တင်ကြားလုံးမင်္ဂလာပါကျွန်တော်ဒီနေ့ချက်ကလေးချက်ဟင်းလေးကိုချက်มาဖြစ်ပါတယ်ချက်နီးတရားကြတော့အမအေးသူစားဝင်ရဲ့ချက်နီးလေးဖြစ်ပြီးတော့ကျွန်တော်ကကြတော့အလွယ်ပြန်ချက်ထားခြင်းဖြစ်ပါတယ်ချက်သားတွေကိုစားရဲစနွင်းရဲနောက်ပြီးတော့အရသာမုတ်လေးအနေငယ်ထည့်ပါတယ်အကယ်၍အရသာမုတ်တို့အချို့မုတ်တို့မစားရင်တော့မထည့်လို့ရပါတယ်ကျွန်တော်ကမြန်မာချက်ကိုအသုံးပြုထားပါတယ်ပြီးသွားရင်အားလုံးကိုတမအောင်နေပြီးတော့နှက်ထားပေးပါအသားဟင်းချက်တဲ့အခါမှာအရသာထည့်ပြီးတော့နှစ်ချိန်ကြာမှသာဒီအသားတွေကိုအရသာဝင်တဲ့အတွက်ပို့ပြီးတော့စားကောင်းပါတယ်။ဟင်းနဲ့မြန်မြန်နဲ့ချက်တာဖြစ်တာကြောင့်ကျက်သွန်ညို့ကျွန်တော်ကရှစ်လုံးတော့တုံထားပါတယ်။ထောင်းတာပဲဖြစ်ဖြစ်ကျိတ်ဆက်ထဲမှာကျိတ်တာပဲဖြစ်ဖြစ်ကျိတ်ရွယ်အောင်ထောင်းရွယ်အောင်အတုံးတူတူလေးလေးတုံထားပေးပါ။ရင်းနှစ်တက်စစ်ရဲ့ကျက်သွန်ဖြူလက်တဆုပ်ရဲ့ထည့်ပါတယ်။ဇီယာစေးတွေကိုမီးအီးလေးနဲ့မွှေးလာတဲ့အထိလော်ထားပေးပါ။စီရအနှံ့ကြိုက်တယ်ဆိုရင်တော့ပိုထည့်ပေးလို့ရပါတယ်။ပြီးရင်ငရုပ်စုံကို6တွေ့အောင်တုတ်ပြီးတော့ညံ့ညက်လေးဖြစ်သွားအောင်ထောင်းထားပေးပါ။ဒါဆိုရင်စားချက်လို့ရပါပြီ။စီပူလာပြီဆိုရင်ကျက်တွန်ဖြူကျက်တွန်နီချင်းကျိတ်ထားတာကိုထည့်ပါတယ်။ကျက်တွန်နီရဲ့ပမာဏအများလာကြောင်းစီကိုအနှဲငယ်လေးပိုထည့်ပေးပါ။ဒါမှစီတက်ကတာပိုပြီးတော့အဆင်ပြေမှာဖြစ်ပါတယ်။ကျွန်တော်ထည့်တဲ့စီအောင်နည်းနည်းလေးနည်းသွားပါတယ်။ကျွတ်နီတွေလွမ်းလာပြီဆိုရင်ထုံးစံတိုင်းဆွနှွင်းမုတ်ရဲ့မြုပ်တိမုတ်ရဲ့ထည့်ပါတယ်ဒီဟင်းဟာပူပူဆက်ဆက်လေးစားရတာဖြစ်တာကြောင့်မြုပ်တိမုတ်တွေရောမြုပ်ကောင်းမုတ်တွေရောအများများထည့်ပြီးတော့ချက်ကလည်းဟင်းနေတယ်ဖြစ်တယ်လို့မှတ်သားဘူးပါတယ်ဒါကြောင့်အဆက်ကြိုက်တယ်အပူကြိုက်တယ်ဆိုရင်တော့ပို့ပြီးတော့ထည့်ပေးပါစီတက်တာအရင်မှွေးလာမှဇီယာမုတ်ရဲ့နောက်ပြီးတော့အသားမဆလာရဲ့ကိုထည့်ပါတယ်ခဏလေးမှွေပေးပြီးသွားရင်နှက်ထားတဲ့ကြက်သားတွေကိုထည့်ပါကြက်သားတွေကိုထည့်ပြီးတော့ဒီဟင်းအနှစ်နဲ့တိတိကျကျလေးလုံးချက်ချက်ပြီးမှရင်းမေးထည့်ပါမယ်ကြက်သားပေါ်မှာမူတည်ပြီးတော့ရင်းမေးကိုအနည်းများချိန်စားပြီးထည့်လို့ရပါတယ်မြန်မာကြက်တွေကမာတက်တဲ့အတွက်ကြောင့်ရေကိုအနည်းငယ်လေးပို့ထည့်ပါတယ်ပြီးသွားရင်အဖုံးလေးပိတ်ပြီးသွားလို့မိနစ်40လောက်ထည့်ထားပေးပါတယ်စီပြန်ရင်းပုံစံဖြစ်တာကြောင့်မီးအောက်ကိုမြင်လိုက်ပြီးတော့ရေတွေခမ်းပြီးတော့စီပြန်လာတဲ့အထိချက်ပေးပါစီပြန်လာပြီဆိုရင်ငရုတ်ကောင်းမုတ်ရဲ့ငရုတ်သီးအလှော်မုတ်ရဲ့နောက်တစ်ခုကကြတော့မဆလာအထည့်ပြီးတော့ထည့်ပါရယ်ချက်ကလေးချက်ကပူပူဆက်ဆက်လေးမှစားကောင်းတာကြောင့်ငရုတ်ကောင်းမုတ်နဲ့ငရုတ်သီးမုတ်ကိုပို့ထည့်လို့ရပါတယ်ကျွန်တော်ကထုံးစံတိုင်းအပူအဆက်တွေအရင်မစားနိုင်တာကြောင့်အများကြီးရှော့ထည့်လာခြင်းဖြစ်ပါတယ်။နောက်ထပ်10မိနစ်နဲ့2မိနစ်လောက်ဝေပေးပြီးသွားပြီဆိုရင်အရသာရှိတဲ့ကြက်ကလေးချက်ဟင်းလေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးတဲ့ငွေကြေးတော်ကိုကျေးဇူးထူးပဲတင်ရှိပါတယ်။ဗီဒီယိုလေးကိုနှစ်သိမ့်နဲ့ like share လုပ်ပြီးတော့အားပေးသွားပါဦးခင်ဗျာ။ငွေကြေးအားလုံးကျေးဇူးပါရှင်ကြပါစေ။ Bye bye ။